ရခိုင်ပြည်နယ်စစ်ကောင်စီရုံဆိုင်ရာစစ်တွေမြို့ပေါ်မှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်လာနိုင်တဲ့ဆိုပြီးတောင်းနေချီတဲ့စစ်တွေမြို့ကန်တွေဟာမြို့ကိုတဖြည်းဖြည်းစွန့်ခွာထွက်ပြေးနေကြတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီကကုန်းလန်းရေလန်းတွေအလုံးကိုပိတ်ဆို့ဖျက်တောက်ထားတယ်လို့မြို့ပတ်ပတ်လည်မှာလည်းခံတပ်တစ်ခုလိုအင်အားဖြည့်နေရာယူထားတာပါ။မြို့ပေါ်မှာတိုက်ပွဲတွေဖြစ်လာခဲ့ရင်လည်းရုတ်တရက်ထွက်ပြေးတိမ်းရှောင်နိုင်မဲ့လမ်းကြောင်းမရှိတာကြောင့်လေကြောင်းတွေကြိုတင်တိမ်းရှောင်နေကြတာလို့လည်းပြောကြပါတယ်။စစ်တွေမျိုးကနေရန်ကုန်မြို့ကိုတနေ့လေရင်၄စီးနဲ့လူပေါင်း200ကျော်ခန့်နေစဉ်ထွက်ခွာနေကြပြီးတချို့ကတော့လေရင်ကိုစုပေါင်း900ရန်ပြီးသွားတာတွေရှိနေတယ်လို့လုံခြုံရေးအမည်မဖော်လို့တဲ့စစ်တွေဒေသခံတအုပ်က RFA ကိုပြောပါတယ်စစ်တွေအခြေအနေကတော့ဟိုကုန်းကြောရရေကြောရတော်လုံးများတဲ့အခြေအနေမှာရှိနေပေါ်နေလူတွေနဲ့ဆိုရင်လို့လူတွေကဒီရန်ကုန်ကိုဆက်ဆက်တိတ်ခေါ်ကြရရှိနေပေါ်နေအဲ့မှာလေကြောလိုက်နေသွားရတယ်လေလက်မဲ့ဖို့လေကအခုဟိုဟာ3သိန်းခွဲကနေ5သိန်းလောက်ထိဈေးကြီးတယ်ပေါ့လေ။နောက်အဲ့လိုမျိုးလည်းရောက်နေရရှိတယ်။တချို့တွေမရဘူးလေလက်မဲ့မရဘူးဆိုရင်စင်းငါပြီးတော့တော့ရရှိတယ်ပေါ့လေ။တရက်လောက်မှဆိုရင်လေရင်၄စီးသာလောက်ကိုနေလေလို့တော့နေကြတယ်ပေါ့နော်။စစ်တွေမျိုးမှာလုံခြုံရေးအတွက်စိုးရိမ်လာနေရတာကြောင့်သူ့အနေနဲ့လည်းမိသားစုလိုက်ရန်ကုန်မြို့ကိုတင်းရှောင်ဖို့စီစဉ်ထားတယ်လို့သူကဆက်ပြောပါတယ်။ကျွန်တော်ကဒီမိသားစုနဲ့ကလေးတွေနဲ့ဆိုတော့ပေါ့နော်တခုခုဖြစ်နေဆိုရင်ပြောလာတာကဒီဟိုကိုတယောက်တည်းမဟုတ်ဘူးဆိုတော့အစင်းစင်းကြီးပါဆိုလို့ပေါ့လေနော်ဒီရန်ကုန်ဘက်ကိုတော့တောင်းတဲ့လုပ်ထားတာပါဟိုရန်ကုန်မှာဆိုပို့ပြီးတော့ဆင်းရှင်းမလားဆိုတော့အဲ့လိုပုံစံမျိုးနဲ့ပါနောက်ပြီးတော့ကလေးတွေနဲ့ဆိုတော့ဒီစစ်ပရိသတ်မှာသူတို့လည်းစိုက်ပက်ဆိုင်ရာထိခက်နေတာတွေရှိနေပေါ့လေနော်အဲ့လိုနဲ့ထဲပြီးတော့တန်လို့သူတို့ကိုမနေခိုင်းစေချင်ဘူးပေါ့ဟုတ်စစ်တွေမျိုးကနေရန်ကုန်မြို့ကိုတွားရောက်တာတွေများနေတာကြောင့်လေရင်လက်မှတ်တွေလည်းလာမဲ့ match လာကုန်အထိပြည်နေတယ်လို့ဒေတာကန်တွေကပြောပါတယ်။လက်ရှိစစ်တွေမျိုးအပါအဝင်ရခိုင်မြောက်ပိုင်းမြို့နယ်တွေမှာဖုန်းလိုင်းရောအင်တာနက်လိုင်းတွေပါပြတ်တောက်နေပြီးတချို့နေရာတွေမှာတော့ mobile ဖုန်းလိုင်းတစ်ခုသာဆက်သွယ်လို့ရနေတာပါ။စစ်တွေမျိုးပေါ်ကဘန်တွေမှာလည်းငွေသားကိုအကန့်အသတ်နဲ့သာထုတ်ပေးပြီးတော့တစ်ခါထုတ်ဖို့တစ်ရက်နှစ်ရက်ဆောင်ရတယ်လို့လည်းဒေတာကန်တွေကပြောပါတယ်။အခြေခံစားသောက်ကုန်တွေလည်းဈေးအဆမတန်မြင့်တက်နေတာကြောင့်တော်လေးခက်ခဲနေကြတယ်လို့ဒေတာကန်တွေက RFA ကိုပြောပါတယ်။ငွေကြေးတက်နိုင်တဲ့သူတွေကတော့တုံချုံမဲ့နေရာတွေစီကိုထွက်ပြေးနေကြပေမဲ့ငွေကြေးမတက်နိုင်တာကြောင့်စစ်တွေမျိုးပေါ်မှာဖြစ်တယ်လို့ရင်ဆိုင်ဖို့ဆုံးဖြတ်ထားကြတယ်လို့လုံချုံရေးအရာအမည်မဖော်လို့တဲ့နောက်ထပ်စစ်တွေမျိုးကန်တဦးက RFA ကိုပြောပါတယ်။ပတ်စံတက်နေတဲ့သူတွေကြတော့ရန်ကုန်ဘက်ကတော့အဲဒီဘက်ကိုပြေးတဲ့သူတွေအရှိတော့ဒါလည်းအောက်ကျတဲ့သူတွေဟိုဘက်လေရန်ဖို့တော့မတက်နိုင်တဲ့သူတွေကြတော့ဘယ်ပြေးမလဲ။အဲ့မှာနေဖို့စားဖို့အကောင်လုံးမတက်နိုင်ကြဘူးလေဒီမှာပဲဖြစ်လို့နေမဲ့လူတွေလည်းအများကြီးပေါ့ဒါကြောင့်နေတွေမှာဘုံခိုခြင်းတူတာတွေတဲအိတ်တွေနဲ့အကာအကွယ်လှုပ်ထားတာတွေအပြင်လုံခြုံနိုင်မဲ့နေရာတွေရှောက်ခွေပြင်ဆင်ထားကြတယ်လို့လည်းဆိုပါတယ်တချို့လူတွေကတော့နှီးစက်ရကြေးလက်ဒေတာတွေစီကိုတွာလာနေကြတာတွေရှိတယ်လို့ဒေတာခန်တွေကပြောပါတယ်စစ်တွေမြို့မှာရှိတဲ့စစ်တွေတက္ကသိုလ်နှီးပညာတက္ကသိုလ်နဲ့ကွန်ပျူတာတက္ကသိုလ်ကကျောင်းသူကျောင်းသားအများအပြားဟာလဲရန်ကုန်နဲ့တခြားတိုင်းနဲ့ပြည်နယ်တွေကတက္ကသိုလ်တွေစီကိုပြောင်းရွှေ့နေတယ်လို့ကျောင်းသားတွေက RFA ကိုပြောပါရယ်။အထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့2019ခုနှစ်စာရင်းတွေအရစစ်တွေမြို့ပေါ်မှာနေထိုင်သူဦးရေဟာ13,000ကျော်ရှိပါရယ်။အဲ့ဒီထဲကမြို့ကိုစွန့်ခွာသူဦးရေဟာ30ရာခိုင်နှုန်းလောက်ထိရှိနိုင်တယ်လို့ဒေသခံတချို့ကခန့်မှန်းကြပါမယ်။ဒီရေအတွက်နဲ့ပတ်သက်လို့ဘဲအဖွဲ့အစည်းကမှတိတိကျကျထုတ်ပြန်ပြောဆိုထားတာမရှိသေးပါဘူး။စစ်တွေဒေသခံတွေမြို့ကိုစွန့်ခွာထွက်ပြေးနေကြတာတွေနဲ့ပတ်သက်လို့မေးမြန်းနိုင်ဖို့အတွက်ကိုစစ်ကောင်စီရဲ့ရခိုင်ပြည်နယ်ပြောခွင့်ရသူပြည်내ဥပဒေချုပ်ဦးလာသိန်းကို RFA ကဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့စက်ပိတ်ထားတာကြောင့်မေးမြန်းလို့မရခဲ့ပါဘူးစစ်ကောင်စီရဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးထိန်လင်းကတော့ရခိုင်ပြည်နယ်မှာအခုကာလအတွင်းစီမံအုပ်ချုပ်ရေးပိုင်းနဲ့တခြားလုပ်ငန်းတွေမှာလုံခြုံရေးအတွက်ကိုပဲအဓိကထားဆောင်ရွက်နေရတယ်လို့ဇန်နဝါရီလ20ရက်နေ့ကပြည်내အဆင့်ဌာနဆိုင်ရာတွေပြုလုပ်တဲ့အစည်းအဝေးမှာပြောဆိုခဲ့ပါတယ်။လက်ရှိမှာစစ်တွေမျိုးရဲ့အရှိတ်ကံမှာရှိတဲ့ပေါက်တော်မျိုးကိုရခိုင်တတော်အေအေကအလုံးစုံထိန်းချုပ်သိမ့်ပိုက်ထားပြီးတခြားမျိုးတွေကိုလည်းသိမ့်ပိုက်နိုင်ဖို့ဆက်ကြိုးစားနေတာတွေ့ရတယ်လို့ရခိုင်ဒေသခံတွေကပြောပါရရှင်။